เจตสุรเช่นเอกมหาปัณฑิตมุกุเสียรเตียนจีอมราปุราမျိုးမင်္ဂလာကြီးကတမယုံကြီးပေါ့တွင်စတရက်တလ၆၁ခုနှစ်နိုင်ဟောကြားဆုံးမတော်မူတ်တော်ပုထုဇဉ်ယဟန်နှင့်ယဟန္တာကြီး၄ပါးအမေဖြစ်တရားတော်ဟောရပါလိမ့်မယ်ဆိုလို့ရှိရင်ပုထုဇဉ်ဉာဏ်ရှုပ်လို့ဟောသည်လို့မှတ်ပါဘုရားပုထုဇဉ်တွေကဉာဏ်ကရှုပ်နော် ဒီကိုကြားမှုတာလေကိုမှတ်ကြည့်ကြလားဘုရားရှင်များမှာဉာဏ်ရှုပ်နေလို့ဘုရားရှင်ကရုဏာကြီးကဉာဏ်မရှုပ်ရအောင်လို့ဂိမ့်တုသောပမသုတ်ကိုဟောသည်လို့ဘုရားပြောလို့မှတ်ရတယ်။ဒါမေးတာဖြင့်ဒကာရမတွေဂိမ့်တုသောပမသုတ်ဆိုတာတရားမဟုတ်ပါဘူးဘုရားရှင်ကရုဏာကြီးသည်တဲ့ ดาวดิเจรงจังมากระเด็นลงนี่แหละคําว่ายันดาจีเลบาจั่วละจ้ะเบญดายันดาจีเลบาจั่วละจ้ะเอริยันดาจีเลบาก็ญัสโสพระภิกขุรเมจีท่านชอบจ้ะสัญญาลิก็ด้วยญาติกระเดิดในเย็นนี้ที่มาคงมาบีนอกต่อตะกี้แล้วก็กระเดิดในโบไม่ใช่หรอกครับเนี่ยก็ทุกข์ทั้งบาบีรู้เปล่าล่ะครับ ဘုဒ္ဓံဓမ္မစရိယံဆိုရတာမြတ်သောအကျင့်တွေလည်းတပည့်တွေကိုကျင့်ဖို့မလိုတော့ဘူး။မြတ်သောအကျင့်တွေလည်းပြီးဆုံးပါပြီခင်ဗျာ။ကတံကရဏိယံလည်းတပည့်တွေကိုကြည့်ပြာကိစ္စဘူးကြီးလည်းမရှိတော့ပါဘူးလို့ခင်ဗျာပြောတယ်။ညာကရာအိကကာယဝဇာနာတိဆိုမဲ့ကိစ္စ၁၆ချက်ရှိတယ်နေကလေး၁၆ချက်ကိစ္စတပါးတော့ပြုလို့ရှိရာကိစ္စတပည့်တွေတို့၌မရှိတော့ပါဘူး။ ဒီလိုပြီးပုံကိုပြောနေတာပါအဲ့ဒါရင်သူတို့နောက်ပရိသေတွေမနေတော့ဘူးဆိုတော့ယန္တာဖြစ်ပြီလို့ပြောတာလို့ဒကာတက်တော်ကမှတ်ရတယ်အခုတရားနာလာကြတယ်ဒကာဓမ္မတွေလည်းနောက်ပရိသေတွေမနေရလို့ရှင်ဒုက္ခသိမ်းတယ်နောက်ပရိသေတွေမနေရလို့ရှင်သရဘောလာနိုင်လေ ญาติมรณะโลกปริเทวะมลานัยมาผู้สรอ๋อดาဖြင့်ญาติสระญาติมรณะโลกปริเทวะทุกข์โทมนัสสะชูได้เตียะเลยไม่รู้ရှင်นิพพานเว้ยเลยญาติธรรมะเนี่ยมัดตานะญาติสระญาติมรณะอัศชีไปเห็นบ่พอจักนิพพานโลกมัดได้จ้ะนะ เตียนอารมณ์ด้วยเนี่ยเตียนอารมณ์ด้วยเนี่ยญาติสระญาติมรณะทุกข์ปริเทวะทุกข์โทมนัสสะนี่ใสเลยเสร็จแล้วสาดีนิพพานเลยหมดแล้วเนาะเออพระญาติยันน่ะอีเลบะก็ชั่วล่ะแล้วตะบี้เหรอญาติสระญาติมรณะทุกข์ปริเทวะทุกข์โทมนัสสะเลยเปลี่ยนใสมาอยู่เตียะลูกจับเลบะตรงชอบเนี่ย ရောက်ပြန်มาလေရကျွေးရရန်တော်ကြီးဖြစ်သွားပြီအဲ့တော့ဘုရားရှင်ရန်ကပါးကအနာမှာရှိဘုရားရှင်ရန်ကပါးကအနာမှာရှိတော့ဟိုအင်းဘုရားရှိခိုးတော်တွေလုတ်ပုံလုံးကြီးမေးရလို့ရှိရင်ဘုရားမယိုးသေးရရောက်နေရမယ်သူတို့ကြောင့်သူတို့ပြန်တဲ့အခါကျတော့မှလိုက်မေးမယ်သူတို့လုတ်ပြန်လုံကြီးနေမယ်ဆိုပြီးကြတာဘုရားရှင်ရန်ကတကယ်ပြောတော့ဥလာဘူးလို့လိုက်မေးတာပေါ့ ဘုရားရောင်းရဟန္တာကြီးမြေလိုက်ပါတယ်။ကိစ္စဝတ္တနုဘောပန်းတွေအောက်တော့ဇဂနံလူ့ဥိစ္ဆုတံဟောတိ။အရှင်ဘုရားတို့နိဗ္ဗာန်မြင်တယ်ဆိုတော့ဘယ်လိုမြင်တာတော့မြင်ပုံလေးပြောသမ်းပါ။နိဗ္ဗာန်မြင်ပုံလေးအရှင်ဘုရားတို့ကြည့်တော့မရှိတာပါ။နိဗ္ဗာန်မြင်မှလည်းဇာတိကရမရဏကသိမ်းတာဟုတ်။အဲ့ဒါနိဗ္ဗာန်မြင်ပုံလေးပြောသမ်းပါလို့ပြောတော့ ရဟန္တာကြီးကသူအားထုတ်လာတဲ့တရားသူပြောတာပေါ့လေစက္ကုသောတာဂန္ဓာစိတ်ဝါကာယမနရိရှင်းမှုပြတ်မှုဉာဏ်နဲ့စိတ်ကြီးရှင်းမှုပြတ်မှုစက္ကုသောတာဂန္ဓာစိတ်ဝါကာယငါ့ကိုမနရဏဆိုတဲ့စိတ်ပေါ့လေအဲ့ဒီစိတ်ကြီးကိုရှင်းမှုပြတ်မှုဉာဏ်နဲ့ပဲငါနိဗ္ဗာန်ဆက်မြန်သွားတာပဲဆိုတော့ဒကာရမကြီးရှင်းမှုပြတ်မှုဉာဏ်နိဗ္ဗာန်မြင်တာလေ ရှင်မူပြမူမြင်လို့ဆုံးအောင်လာလိုက်စမ်းပါဒကာရမတို့ဗာမြင်မဲ့ခြင်းကြရှင်မူပြမူကဒုက္ခသစ္စာဒုက္ခသစ္စာဆုံးမှာနိဗ္ဗာန်ရှိတာပဲအဲ့ဒါမြင်မူကအထုတလင်ရှားနေကြလို့သေးတယ်အဲ့ဒါက
ံဘုန်းကြီးတို့တရားဓမ္မတွေသတိပေးလိုက်တရားဓမ္မတို့ခင်ဗျားတို့သိကြနာရှိနော်ခန္ဓာငါးပါးတည်းကတစ်ပါးပါးကြိုက်တာရှိနော်ရှင်းမှုပြမှုသာမြင်လို့ရှိရင်နိဗ္ဗာန်မြင်တော့မှသိကြတယ်လို့ဆိုတာရဟန္တာကြီးတွေကဖြေတာသုပါလိတော်ကတော့သံဃာဘောတာယရဏံသမှုရိယသအခင်ကမင်းသဒက္ခဏံသုဝိသုဒ္ဓံဟောတဲ့သံဃာဘောတာယရဏံသမှုရိယသအခင်ကမင်းသယထာဘုဒ္ဓံပတ္တတော်ဒက္ခဏံသုဝိသုဒ္ဓံဟောတိဒါပါဠိလိုဖြေလိုက်သံဃာဘောတာယရဏံ၆ပါးသောဘောတာယရဏတွေသမှုရိယသဖြစ်မှုကိုတော်လိကောင်းအခင်ကမင်းဆိုင်သုံးဖို့ကိုယ်တော်လေးကောင်းရတ္တဗုဒ္ဓဟောမှန်တဲ့ဒက္ခဏမြင်ခြင်းတွေသုဝိသုဒ္ဓကောင်းသောနိဗ္ဗာန်ကိုမြင်ပြီးဟောသည့်ရှိအစ္ဆဝရကောအောက်သောဘိက္ခုနာဒက္ခဏသုဝိသုဒ္ဓဟောသည်လို့ဉာဏ်နဲ့ရေးဆေးလိုက်တယ်ကွာတဲ့စက္ခုရှိလို့ဖြစ်တဲ့မြင်ဉာဏ်ရောက်သေးရှိလို့ပေါ့ဗျာသောတာရှိလို့ဖြစ်တဲ့မြင်ကံရရှိလို့ဖြစ်တဲ့မြင်စိတ်ဝါရှိလို့ဖြစ်တဲ့မြင်အမြဲတမ်းကာယရှိလို့ကာယပ္ပာဒါလေးတွေရှိလို့ဖြစ်ဖြစ်မြင်လည်းကောင်းတာပဲ။အာသောဟောဘူးစိတ်တွေဖြစ်ဖြစ်မြင်လို့လည်းကောင်းတာ။အဲ့ဒါအမြင်မှန်ပါပဲတဲ့။နိဗ္ဗာန်မြင်မဲ့ခြေသွားအမြင်မှန်လို့မှတ်လိုက်ပါ။ဒါဖြင့်ဒါကြည့်လို့ရှိနေတဲ့စိတ်ဓာတ်ဥပဒနာဖြစ်ဖြစ်သာမြင်လို့ရေးကြည့်တယ်ဖြစ်ဖြစ်မြင်နိဗ္ဗာန်မြင်မှာပဲ။ဘုရားဘုရားဖြစ်ဖြစ်မြင်ဖြစ်ဖြစ်မြင်တော့ဒါကဖြစ်တော့ဆုံးအောင်လည်းကြာပါဘုရား။အဲဖြစ်တဲ့ဆုံးပါရှိတယ်။မဖြစ်မပြတဲ့နိဗ္ဗာန်ရှိနေတာပဲ။မဖြစ်မပြတဲ့နိဗ္ဗာန်ရှိနေတော့ဘယ်လိုလုပ်မှမဖြစ်ဘယ်လိုပြောလို့မှမပြတဲ့နိဗ္ဗာန်ရှိပြီးဒီကကနေတော့နိဗ္ဗာန်ဆိုတာအနတ္တတရားနော်။ဘယ်သူမှမဆိုင်ဘယ်သူမှမပိုင်ဘူး။ဘယ်သူမှမဆိုင်ဘယ်သူမှမပိုင်တဲ့နိဗ္ဗာန်အနတ္တတရားကိုသွားမြင်တာပဲ။ဟောဒါဖြင့်လို့ဖြစ်ကြကလည်းနိဗ္ဗာန်မြင်ရမယ်။ဒါပြန်အားလုံးတရားနာကြတဲ့တရားဓမ္မတွေစိတ်ရှိရင်လည်းစိတ်ဖြစ်တဲ့သူကိုအရေးကြီးနော်မျက်လုံးရုပ်ကလေးရှိနေရောကိုယ်ရုပ်ကလေးတွေရှိနေအဲသူတဲ့ကလေးတွေမြင်လို့ရှိရင်ဖြင့်တဲ့ခွန်ရတရားဓမ္မတွေသံဃာဘက်ကာယနာနာမူခြင်းဆိုအတ္တင်းမင်းဆိုယထာဘုရားမြာနာတိအစ္ဆဝရကောအာဟုသောပတုနောဓကနံသူဤသုဒ္ဓံဟောတိလို့သာသနာ့ဆိုင်ရာပါဠိတော်ကြီးများမှာဒီတိုင်းဟောထားတဲ့ဆွေဖြစ်တဲ့နိဗ္ဗာန်ဝင်တော်ကွာဘယ်လိုပါလဲအာမလျှော့ကြပါနဲ့လို့ဒီဘက်လုံးအပြေးလိုက်တယ်နော်ဖြစ်တဲ့နိဗ္ဗာန်မြင်တာပဲတဲ့ဖြစ်တဲ့မြင်လို့ရှင်စိုက်တာရှိစိတ်ကလေးတွေဖြစ်တဲ့မြင်နေဟိုစိတ်ကလေးပေါ်လာဖြစ်ပြီးပြသွားတယ်ဖြစ်ပြီးကြသွားတယ်ဆိုတာကတော့တရားဓမ္မတော့မရှိတာသိတာလို့မှတ်တတ်ပါဘူးဘယ်လိုမှတ်ကြမရှိပါဘူးမရှိတာသိအောင်လုပ်လိုက်ရင်သိတာပဲတဲ့တခုသောစိတ်ကလေးကဒီဉာဏ်ဖြစ်သွားတယ်ယခုကြည့်လိုက်တဲ့အချိန်မရှိဘူးမရှိတာသိရင်တရားကျော်ဖြစ်ပြင်းနေတာပဲမရှိတာသိရင်ဖြစ်ပြင်းနေတာပဲဆိုတော့ဥစ္စာကတရားတည်းတော့ခဏခဏရှင်းပေးနေတယ်နော်ဖြစ်တဲ့ကတည်းကသူ့ရတာတည်းဆိုတော့နှစ်စိတ်တော့ပြန်ကောင်းရင်မပြန်ရတော့တခုသောစိတ်ထုတ်ပြီးတာကတခုသောစိတ်ဉာဏ်ကမြင်ရမှာကိုပြန်အဲ့ဒါကြောင့်ဒါရီအကြီးကျယ်ဝေဖန်ပြီးကြတာဆရာသမားကသုံးမှထားတဲ့တွင်တဲ့မရှိတာမြင်ရင်ပြီးတာပါပဲဉာဏ်ကောင်းနေတာရှိတယ်အခုမရှိတော့ဘူးကြည့်ရောပြီးတာပါပဲဆိုတာရှိတော့ကလည်းဆရာသမားရဲ့စိတ်စိတ်ချင်းရှိတာဖြစ်နေတော့ဒီတုန်းကလည်းတစ်စိတ်ခဲရှိတာပြတ်တော့ခေါင်းကရှိတဲ့တစ်စိတ်ကပြတ်သွားအဲ့ဒါပြတ်သွားတာလေးကိုနောက်ကသတိပညာနဲ့ရှိသေးတာမရှိသေးတာကဲခါလိုက်ကြတော့ဒါကဲဘာတွေ့မှရှိအဲ့ဒါမရှိတာအနေချက်ပြီးတာမကတော့မှတ်ထားလိုက်ပါမရှိတာပြီးတာကအဲလောကိမက်ကဆိုလို့ရှိရင်အဲ့ဒီမက်ကရင်းကြအောင်ရှိရှိပြောလို့ရှိရင်လောကုတ္တရာမက်ကတစ္ဆာမက္ခဏံသိင်္ဂောတစ္ဆောဆိုတာဖြစ်လာတာပဲသဘောကြဒါဖြင့်ပရမယန္တရေးဖြေလိုက်ကြကသဗ္ဗုဒ္ဓကန္နာဇေဝကာယဆိုတဲ့၅ခုရယ်မနဆိုတဲ့စိတ်တစ်ခုပေါ့ဗျာအဲ့ဒီ၆ခုကိုဖြစ်ပြမြင်လို့ရှိရင်နိဗ္ဗာန်မြင်နိုင်တာပါပဲကွာလို့ပြောလိုက်ဆိုတော့ဒကာတက်ကမှတ်ထားတာပေါ့ဒကာရကျဲကမှတ်ထားတယ်ဟော၆ခုမြင်နိဗ္ဗာန်ဝင်၆ခုဖြစ်ပြမြင်နိဗ္ဗာန်ဝင်တယ်လို့အားလုံးဒကာဓမ္မတွေမှတ်ထားပါ
ဲ့တော့ဘုန်းကြီးကဘုန်းကြီးတို့ဒကာရမတွေဆိုသီးကံကြီးခွဲဟောကျင်တာကဟာချက်ဘူးမမြင်မြင်နေပဲဒီဒကာရမတို့နောက်ဆုံးမိတ်မနာရဏဆိုတဲ့စိတ်ဖြစ်ပြက်ကိုမြင်လို့ရှိရင်စိတ်ကနုပဒနာနဲ့နိဗ္ဗာန်ဉာဏ်တွေကတပုံကြီးရှိနေတော့ဖွေရဏကြီးကသူ၆ခုစလုံးရှိလို့၆ခုမြင်တယ်ပြောတာစိတ်တော့တစ်ခုတည်းရှိမြင်တယ်ပြီးတာပဲပြန်မယ်တစ်ခုတည်းရှိမြင်တယ်စိတ်ကနုပဒနာတစ်ခုတည်းနဲ့နိဗ္ဗာန်ဝင်တာလဲရှိတာပဲစိတ်ချုပ်တော့ရုပ်တွေတွဲပြီးထုတ်တယ်ဆိုတာကသဘောကျအဲ့ဒါကုံပါသွားတာပဲဆိုတယ်လို့ဖွင့်လိုက်တာပေါ့ကိုရှိတော့တစ်ခုတည်းမှတ်ရှိပါစိတ်ကလေးတစ်ခုတည်းကိုယ်တဏ္ဍာန်လေးတဲ့စိတ်ကိုရှိမနေ့ကပြောခဲ့ရမှာကတည်းက47ကို6ခုနဲ့ရှုလို့ပြောဘူး။ညာ6ခုနဲ့တော့ရှုပေးလိုက်လို့ရှိရင်တရားဓမ္မတွေ47ကဖြစ်47တရားတစ်ခုကဖြစ်ပြဲ6ခုကမဲ47တရားတစ်ခုကဖြစ်ပြဲရှုတဲ့ညာကအဲရှုတဲ့ညာဆိုတော့ညာကသံဃာ6ခုကိုသာသမာများအတွက်ပြောလိုက်ပါပဲ။အဲ့ဒါနဲ့ရှုလိုက်လို့ရှိရင်ဖြစ်တဲ့နဲ့နဲ့ကြိုက်သွားလို့ရှိရင်ဖြင့်နောက်ဖြစ်တဲ့အခုံးနဲ့လည်းနဲ့နဲ့ကြိုက်ရအောင်ဖြစ်တဲ့အဆုံးနဲ့ဖြစ်တဲ့အဆုံးဆိုတော့ဘာပါလိမ့်။အဲမိဘနာမနဲ့လည်းသွားခိုက်။အဲတော့ရှေးကဖြစ်ပြဲနောက်ကမဲ။ရှေးကမိဘနောက်ကမဲ့ညာ။သဘောကျ။ဝိပဿနာဉာဏ်ကရှေးကဖြစ်ပြဲပါလား။ငကယ်မရင်ဖြစ်ပါပြည့်ဆိုတော့ရှေးကမိဘနောက်ကမဲ့ညာ။သဘောကျ။ရှေးကနောက်ကအဲဒါဖြစ်ပြဲနဲ့မဲ့တွေ့ပြီးတော့မှရှိကနိဗ္ဗာန်နောက်ကမဉ္စံဖြစ်ရမှာ။ဒါပြည်ပြည်ချာချာတရားဓမ္မတွေအလုံးသမားတွေလည်းဖြစ်နေတော့သံဃာစကားသမဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဒီရေးဟာဩတို့ရေးဒီနှစ်ခုပြောလိုက်တာဒီတရားပွဲမှာတော်တော်ရေးကြည့်ပါလားလို့မှတ်ပါ။ဟုတ်ပါဘူး။ရှိကဖြစ်ပြန်နောက်ကမဉ္စံတွေ့လို့ရှိရင်ရှိကနိဗ္ဗာန်နောက်ကမဉ္စံနဲ့တွေ့ဖို့ရဟာတရားသိတမ်းမယ်။ဟုတ်ပါဘူး။သဘောပါကြ။ဟုတ်ပါဘူး။အဲဒီတော့ပါတော့ဒီနှလုံးဟာဘုရားဟုတ်ထပ်ပြောတယ်ဆိုတော့ရေးကြည့်လို့နော်ရှိကဖြစ်တဲ့နောက်ကမနဲ့တွေ့ရင်ဥပက္ခဏညာရှိကနိဗ္ဗာန်နောက်ကမဉ္စံလဲဆိုတော့ရှင်လောကုတ္တရာမဉ္စံကမှတ်ပြီတော့ငါသောတာပတိမရပြီဘယ်လေးပါးတကားသိပြီသောက္ခာဏတွေလည်းငါမဖြစ်တော့ဘူးဆိုတာဆုံးဖြတ်ချက်ချအဲ့ဒါကြောင့်အားမလျှော့ဘဲနဲ့ခွင့်ရတရားဓမ္မတွေကြိုးစားလုပ်ပါသဘောပါကြဖြစ်ပြက်ကိုမတွေ့ခဲနဲ့တော့လောကီမက်ကမလာနိုင်ဘူး။ဖြစ်ပြက်အဆုံးမရောက်ခဲနဲ့လည်းလောကုတ္တရာမက်ကမလာနိုင်ဘူးဆိုတော့တေချာရှင်းထားတော့မှဩော်ဒါဖြင့်ဖြစ်ပြက်တွေ့မှနေရာကျမှာပါလားဆိုတော့တကူရမ်းနေကြည့်ကြတာမဖြစ်လိုက်ဘူးလား။ဖြစ်ပါရဲ့။ခန္ဓာဘောဇာယနာနာသမှုရင်းစဖြစ်မှုကိုလေးကောင်း။၆ပါးသောဘဇာရိဘောယအဋ္ဌင်္ဂမင်းစဖြစ်မှုကိုလေးကောင်းဆိုတော့ဖြစ်ပြက်ဟောတာ။ရတ္တဗုဒ္ဓံမသာနာတိအဲ့ဒါဟုတ်တယ်မှန်သာသိလို့ရှိရင်ဣဒ္ဓဝရကောအာဟုသောဘိက္ခုဤမြတော်မြင်လို့ရှိရင်ဓတနာသူဝိတုဒ္ဓံဟောဓတနာနိဗ္ဗာန်မြင်လေသူဝိတုဒ္ဓံသင်္ကြေပြီးဟောပြီးရှိတယ်နိဗ္ဗာန်မြင်တော့မှာပဲတော့သဘောပါလားဒီပါအောင်သေချာမှတ်တော့သေချာမှတ်ပါဒါပြန်ထပ်ပြီးတစ်ခေါက်ပြောပါဦးမယ်ရှိကဖြစ်ပြန်နောက်ကမဲ့ဆိုင်ဥပဒနာမဲ့ဘယ်လိုမှကြောင်ရှိကနိဗ္ဗာန်နောက်ကမဉ္စံဆိုရင်လောကုတ္တရာဖြစ်ပြီဝိပဿနာမဟုတ်တော့ဘူးဝိပဿနာလမ်းထုတ်ပြီလို့မှတ်လိုက်သဘောပါကြဒါအိမ်ကြတယ်မပြောက်ရှင်ကြကိုယ်အလုတ်ရှင်လို့တရားကျွဲမှတ်ရတော့မယ်ဥပဝန္ဒကိုယ်အလုတ်ရှင်တော့ဒီကြဲဘယ်ညာနေဝင်လို့ဘာဝင်ဝင်ဖြစ်ပြမှာတော့ဘာမှမြင်တာမဟုတ်ဘူးဒီမြင်နေတာလာမှာပဲဉာဏ်နဲ့နာမည်ဆိုင်မှုသာဆွဲနေတာဒီဖြစ်ပြက်ကိုမြင်တာရှိတယ်လို့မှတ်လာဒါနဲ့ပထမယန္တာက၆ပါးဖြစ်ပြက်မြင်လို့ရှိရင်ဆိုနိဗ္ဗာန်မြင်တာပါပဲกว่าလို့ဖြေလိုက်ဖြေလိုက်တော့ဘုရားရှင်ယန္တာဩ၆ပါးတည်းနဲ့နိဗ္ဗာန်ရောက်တယ်ပြိတ္တိမြင်မှုသောပါရနဲ့နိဗ္ဗာန်ရောက်တယ်လို့ဆိုတော့အိုးခန္ဓာက၅ပါးအာယတန၁၂ပါးဓာတ်က၁၈ပါးနဲ့အများကြီးပဲဒီကိုယ်တော့ရောက်တဲ့နိဗ္ဗာန်မရှင်းတတ်ပါဘူးသုတ္တဇဉ်ရန်ရှားပြည်ဒီကရမသုတ္တဇဉ်ရန်ပါဖြင့်ဘောပြေတာကရှင်းနေတာပဲမင်းလည်းနောက်ဆုံးမြေကုန်းထုတ်တော့ဖြစ်ပြနေနိဗ္ဗာန်ဝင်တယ်လို့ထင်ရှားတဲ့အစားပဲသူက၆ပါးနဲ့ရှုပ်ဝင်ရှုပ်သဘောတော်တာကလည်းကာယ
ငါးခုမနဆိုတဲ့စိတ်ခုအဲ့ဒီ၆ခုဖြစ်ပြနေလို့ရှိရင်ကွာအဲ့ဒီ၆ခုဒါဆိုရရင်မြင်တော့ဗာမြင်တာလားအဲ့ဖြစ်ပြနေနိဗ္ဗာန်မြင်တော့တာပဲဆရာတကယ်ကြည့်ရဖြေပုံကတော့ဖြစ်ပြနေဖို့ပဲအဓိကထားတာသူကဒီလိုမอยู่ဘဲနဲ့၆ခုသွားပြီဟောဒီ၆ခုဒီ၆ခုမြင်မှနိဗ္ဗာန်မြင်မှာပဲဆိုတော့ဩသူကခန္ဓာ၅ပါးလည်းမဆုံးပါဘူးအာရဏ၁၂ပါးလည်းမဆုံးပါဘူးဒါဆိုဖြစ်ပါလေမဆုံးပါဘူးဆိုတော့ဒီဓိဋ္ဌိဒီလိုနေတော့ဒါကြရတဲ့ဒီတော့စိတ်လည်းမရှိပါနဲ့ကြောက်ပြရစီအရှင်ဘုရားတော်ကပဲနိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်ရှိသလားတခြားသောပုဂ္ဂိုလ်မြင်နိဗ္ဗာန်မြင်နိုင်ရှိပါသေးသလားအာဟုနံရံတာတပါးရှိပါတော့ကွာသွားမေးကြည့်ပါဒါကတည်းသွားမေးခန်းနေမေးခန်းကဟောရံတာတော့ကအရှင်ဘုရားနိဗ္ဗာန်မြင်ဖို့မေးရှင်းပြကြမှာဗျာအရှင်ဘုရားဆရာကြီးဆောက်တဲ့နိဗ္ဗာန်မြင်တယ်ပြောကြနိဗ္ဗာန်မြင်ဖို့မေးရှင်းသောရှင်းပြကြမှာတကယ်တော့လေဒီနိဗ္ဗာန်မြင်မြင်မှာလည်းရောက်ချင်ပါလားဆိုတော့ဟောရံကသူမြင်တာသူပြောတာဘုရားသူအားထုတ်တာသူပြောတာသင်္ဆာနံခန္ဓာနံသမုဒိယစအထင်မင်းစရတ္တပုဇာမဇာနာတိခန္ဓာ၅ပါးဖြစ်တဲ့နည်းနိဗ္ဗာန်မြင်တာပဲကွာခန္ဓာ၅ပါးကဖြစ်ပြီးမြင်ပြီးတော့ကျန်နိဗ္ဗာန်မြင်လာဩဟုတ်ကောရောဆောက်ပါဒီကောရောငန်းနေတော့ဖြတ်ပါလေရဲ့ဖြစ်တယ်ဘုရားရှင်ရှားရှိတာတကယ်ကျေရဘုရားရှားရှိတာပါလူရင်းတော့သူကပွိုင်းတော့ကောက်တာမဟုတ်ကောက်တော့ကောက်ရမှာကဥပအောင်ဖြစ်ပြည်သူကကောက်တာက6နဲ့5သွားကောက်တော့မခဲ့လားအဲ့ဒါကြောင့်ဆရာမပါလို့ရှိရင်ဖြင့်ဥပဘုရားကျေရကတိတူတာအောက်ရဲနေမိကုန်းချုပ်လိုက်တော့ပါတယ်လို့အဖြစ်ပြက်ကိုမြင်လို့ရှိရင်နိဗ္ဗာန်မြင်တော့တာပါပဲအဖြစ်ပြက်သာဟုတ်တိုင်းမှာဉာဏ်နဲ့မြင်လို့ရှိရင်တက်တဲ့ဆုံးနိဗ္ဗာန်မတွေ့ရဘူးရှိတဲ့ရဟန္တာတွေကတရားကျမှားသလားမှန်သလားမှန်ပါဘူးဘုရားရှင်ရေစားရမယ်နဲ့ဖြင့်အရင်ပုဂ္ဂိုလ်က6ပြေတယ်ဒီပုဂ္ဂိုလ်ကပြင်စားတယ်၅ပါးတယ်ခန္ဓာ၅ပါးတယ်သူသိလိုက်တယ်ဒါနဲ့သူမကျေနပ်ဘူးဒါကြေမကျေနပ်ဘူးညာမကျေနပ်ဘူးအရှင်ဘုရားလည်းနိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်များဘယ်နဲ့ရှိသေးတယ်ဗျာဒီကသွားပြီးစနေနာပြရစီသုံးကမ်းပြရစီဆိုတော့ဟိုနာတစ်ပါးရှိသေးတယ်ကွာသွားမင်းသွားမေးရင်မေးတယ်ပေါ့ဒါနဲ့သူသွားမေးတယ်အရှင်ဘုရားအရှင်ဘုရားတို့ဘယ်ဟာစီရောက်ခဲ့တာနိဗ္ဗာန်မြင်တယ်ပြိတ္တိဉာဏ်မှုကုန်ပြီပြောကြတာတပည့်တော်ကနိဗ္ဗာန်မြင်မြင်ပါတယ်ဗျာအဲ့ဒီနိဗ္ဗာန်မြင်ပုံနဲ့ရှင်ကဘယ်လိုရှိလို့ဘယ်လိုမြင်လာတယ်ဆိုတာလေဒီတော့သနာတော်ဖြင့်ရှင်းပြပါသရဏမဟာဗုဒ္ဓံသမုဒိယစအဋ္ဌင်္ဂမေသယတ္တဗုဒ္ဓံပဇာနာတိဣတ္တဝရခောအာဟုသောဘိက္ခုနောဓတနာသုဝိသုဒ္ဓံဟောတိမဘုံလေးပါဖြစ်တဲ့ရှိပဒလေးပါဖြစ်တဲ့ရှိပြီးရပါပဲကွာကိုယ်ဒီကိုယ်တော်ကဆိုသေးတယ်ရှင်းပြီလားဘုရားရှင်ရှားရှင်းနေတာလေဒါအပြည့်ဒီတဲ့ပါတော့မဘုံလေးပါတဲ့ရှင်းမှုပြမှုကိုမြင်လို့ရှိရင်နိဗ္ဗာန်ဆက်မြင်တာပါပဲဆိုတော့ပုဂ္ဂရာဖြစ်တာဖြစ်ပြဗရဏထားတယ်သဘောကျပုဂ္ဂရာဖြစ်တာကသူကလူဗရဏထားယူတော့ဥပအောင်ပဲနေတယ်အဲခပ်ပါရဲ့ယင်ပုဂ္ဂိုလ်ကကြောင့်တော့ပုဂ္ဂိုလ်ကနာဒီပုဂ္ဂိုလ်ကသာဆိုသေးတယ်လေးနဲ့နိဗ္ဗာန်ရောက်ကြတယ်လို့ဆိုတော့သူငဏ်းကျုံနေတာသူဒါကြောင့်ဆရာမပါလို့ရှိရင်ဒကာဓမ္မတွေအယူဆဒကာကျွယ်လွဲတတ်တယ်။မှန်ပါဗျာ။ဒါကြောင့်အားလုံးဒကာဓမ္မတွေမှတ်တယ်မှတ်ကြပါ။မှန်ပါဗျာ။မမကြီးလည်းပြောနေတယ်ပါဠိတော်နဲ့ကြိုက်အောင်ခင်ဗျားတို့ခန္ဓာလို့ရှင်နေလည်းကြိုက်သွားအောင်ဒကာအောင်ပြောနေတယ်။မှန်ပါဗျာ။လေးလေးစားစားနဲ့မှတ်သားပြီးယူကြပါဆိုတာသတိပေးလိုက်တယ်နော်။မှန်ပါဗျာ။ဒကာကရှင်နာဗလားကျွတ်ရှင်ကမကျေနပ်သေးဘူးရအရင်ပုဂ္ဂိုလ်က6နောက်ပုဂ္ဂိုလ်က9နောက်တတိယပုဂ္ဂိုလ်က4လေးလို့ပြောနေတော့ဩနိဗ္ဗာန်မြင်ပုံနဲ့လမ်းလမ်းမျိုးမျိုးကိုလို့သူသိသိခြင်းဖြေရတာကတော့ရဟန္တာဖြေတာမဟုတ်ဖားရတင်းရကောင်းရငဲ့ရရှိသေးရဲ့ဖြစ်ပြနေပြီးတာပဲကွာဒီကမှာဘုလေးပါဖြစ်ပြနေတယ်ကုန်နေတာရှင်းရှင်းပြောကြပါစေဆိုမဟာဘုရားဖြစ်တဲ့နင်တော့သူ့မိတဲ့ယုတ်တွေလည်းဖြစ်ပြဖြစ်သွားတာ။တပည့်ကသူ့ကသူ့ဖြစ်စေတဲ့ယုတ်တွေစိတ်တွေလည်းဖြစ်ပြဖြစ်သွားတာ။တကုမြန်ကုန်မြန်တာတွေလို့။အဲ့တော့ဥပ္ပရကြီးကတော့ဒီအမသားလေးခြားခြားရှိလို့သူတို့မြန်တာသူတို့ပြောတာ။ပြောတဲ့ပြန်ညာဆိုရင်မုန်းဝင်လန်းဆုံးနေကုန်းချုပ်ကြတော့ဥပအောင်ဘယ်လန်းဆုံး
ဖြစ်ပြမြင်ပြီးတာပဲအဲ့ဒါမြင်ပြီးနိဗ္ဗာန်မြင်တာပဲလို့ပြောလိုက်တာပဲသဘောပါကြဒါကြောင့်ဘုန်းကြီးဃာရမတို့ပုရိသန်ဖြင့်ရှားရှည်လေးရဲ့ဆိုတဲ့အိဋ္ဌေကဖြင့်ဒါကြောင့်ပုရိသန်တွေသိမြင်ကြတာဘုရားနဲ့ရင်းဒီနဲ့ရင်းဟောဘယ်ရောင်ကြောင်မြင်ရရှားရှည်ဦးနောက်ဆုံးမကြတာခင်ဗျားတို့ဘာမှမြင်မနေနဲ့ရုပ်ရှိရှိနာရှိရှိတရားအောင်ဖြစ်ပြမြင်ပြီးတရားကြော်ရမလို့အဲရုပ်ရှိရှိနာရှိရှိမြင်တော့ဖြစ်ပြမြင်မှာပဲရုပ်မြင်မှာမဟုတ်ပါဘူးနာရမြင်မှာမဟုတ်ပါဘူးဖြစ်ပြမြင်ရမှာပါပဲသဘောပါဒါနဲ့ဘုရားရှင်ရဟန်းကတရားပြမသိနဲ့သေးဘူးအရှင်တရားလို့ရမ်းတာဖြစ်တဲ့ပုဂ္ဂိုလ်များဘယ်များရှိသေးကြလို့မေးပြန်တာပဲသူကတော့ဆုံးနိုင်လို့မရပါဘူးသွားလို့ဆုံးနိုင်လို့မရပါဘူးဘုရားရှင်ဖြစ်ခြင်းကဖြင့်ဆိုးလိုက်တာဒါနဲ့ခိုးနှံတပါးရှိသေးတယ်ကွာမင်းမကျင်းတတ်သေးသွားမေးသေးတာပေါ့ဆိုတော့ဘာမေးလဲအရှင်ပြာအရှင်ပြာတို့ရမ်းတာဖြစ်တယ်ဆိုတော့နိဗ္ဗာန်မြင်ပါလေနိဗ္ဗာန်မြင်တဲ့အနေမှာတတိယတော့နိဗ္ဗာန်မြင်ခြင်းတယ်နိဗ္ဗာန်ရောက်မှမြင်ရမှာအေးပါဇာတိပရိသေတွေကုန်မှာအဲ့ဒါတတိယတော့နိဗ္ဗာန်မြင်ပြီကိုတတိယတော့ရကျင်တယ်အရှင်ပြာတို့ရဟန္တာဖြစ်လာတာနိဗ္ဗာန်မြင်ပြီအဲ့ဒီရှင်ပြမြင်တဲ့အနေမှာဘယ်လိုစပြီးဘယ်လိုအထောက်လို့ဘယ်လိုမြင်တယ်ဆိုတာလေးတတိယတစ်ဆိတ်ရှင်းပေးပါဘယ်ကြော်ရင်ရှင်းလာလို့ရှင်းလာလို့မရှင်းလာလို့မရှင်းလာအဲ့ဒီကနောက်ဆုံးမရဟန္တာကရဟန္တာရှိသမုဒယဓမ္မံသဗ္ဗံတံနိရောဓဓမ္မံဒီသူကတော့ဖြစ်တဲ့တရားဟာပြတ်တာကြီးပဲကွာအဲ့ဒါရှိဘုရားဆိုနေတာပေါ့ဒကာဓမ္မတို့ဘယ်လိုပြောလိုက်တော့ရှင်မနဲ့ပြမှုသာကွာရှိတယ်အဲ့ဒါမှပိုင်အောင်မရှိတော့ဆိုတော့ဆိုင်ကဒီဘုကောကနှင့်နေပြီးဒါပြင်ဒကာကျက်သူကျေနပ်ကြလားဟုတ်တော့ဟုတ်သေးဘူးလားဒကာဟုတ်ပြီလားသိစားတာကတော့ဖြစ်ပြမြင်လို့ရှိရင်အလုံးစုံသောလောကီတရားတွေကွာဖြစ်ပြမြင်လို့ရှိရင်ပြီးတာပါပဲအဲ့ဒါမှနိဗ္ဗာန်မြင်လို့အမြင်ပါပဲလို့ပြောလိုက်တော့ဟုတ်ရှင်းဘုရားဓမ္မရှင်မရှင်းဘူးလားအဲ့ဒါကိုရင်းစာကြပါဘုန်းကြီးဓမ္မတွေဘုန်းကြီးဉာဏ်ဉာဏ်မပြောပါဘူးဖြစ်ပြမြင်ပြီးရတာပဲဆိုတဲ့တုန်းကဖြစ်ပြနေမှန်းနဲ့ကြောင်းလာလို့ဟေ့ဘုရားဥပ္ပါဒါသာမှာဘူးလူရင်းတော့ပြီးသေးဘူးလားလူရင်းတော့ပြီးသွားတယ်ဆိုတဲ့ဥစ္စာမှတ်လိုက်တာပေါ့ဘုရားရုပ်ရှင်နာရုပ်ရှင်ကြိုက်ကြရှိဒကာပြေရဖြစ်ပြမြင်လို့ရဗဒနာသဘောကြဖြစ်ပြမြင်လို့ရအဲ့ဒီဗဒနာဆိုတော့သူကပုထုဇဉ်ရဟန်းကမြည်ပဲနဲ့အရင်ပုဂ္ဂိုလ်က6နောက်ပုဂ္ဂိုလ်က5တတိယပုဂ္ဂိုလ်က4သတ္တရပုဂ္ဂိုလ်က2နဲ့သူကကနာနဲ့ဖြည့်စင်နေကနာနဲ့ဖြည့်စင်နေတော့သူစိတ်ကျန်4ပါးကလေးမှမကျင်းတော့ဘူး4ပါးကလေးမကျင်းတော့ဘူးမကြင်တော့တရားအောင်ဆင်းရဲကြလာပြန်လေဆင်းရဲကြလာတာပဲတဲ့ဘယ်လိုဆင်းရဲကြလာလဲတဲ့မဲတဲ့ကအရှင်ဘုရားအရှင်ဘုရားတို့အခုဖြစ်ဖြစ်အရှင်ဘုရားတို့မြင်နေငါမြင်လို့ဆောင်းမြင်လို့နိဗ္ဗာန်ရောက်တယ်ငါမြင်လို့နိဗ္ဗာန်ငါလို့ငါမြင်တဲ့နိဗ္ဗာန်ရောက်တယ်လေးမြင်တယ်နှဲ့မြင်တယ်နိဗ္ဗာန်ရောက်တယ်ဆိုတာအရှင်ဘုရားတို့နိဗ္ဗာန်ရောက်တဲ့ဤဟာဘယ်ကရလဲပြင်ရလိုက်လို့ဒီကပြင်ရလိုက်လို့သိကူအကွာတဲ့ဒုက္ခိုလ်တိုင်းတော့ပဲသိတာဟုတ်မလို့ဘုရားရှိရနေရင်ဒီတကလာရတာပေါ့ကွာအဲ့ဒီကမှရခဲ့တာပေါ့ဒုက္ခိုလ်တိုင်းကသတ်ပြီးမြင်မှာမဟုတ်ပဲအလုံးစုံသိတာမှမဟုတ်ပဲသူစီကနေရင်ဒီတို့ရှင်းရတာပဲကွာအဲ့ဒါကြောင့်သူစီကရတယ်ဘုရားရှိကရတယ်လို့မင်းမှတ်တာပေါ့ဟာနေရကြပြင်ရလိုက်မှာပဲပင်ရလိုက်မှာပဲဆိုတော့ဟုတ်တယ်ရှင်ရှင်ရဲ့ဒီကိုရောက်နေတယ်ခိုက်တယ်ပင်ရလိုက်မှာပဲဆိုတော့ဖြင့်ဟုတ်တယ်ရှင်ရဲ့ဘုရားသူစိတ်ကြံရေးကြီးနေတဲ့ဒိဋ္ဌိရောက်ပြင်ရတော့ဖြင့်သူကကိုယ်တော်ကြီးလေးကရဟန္တာကြီးလေးပါဖြေလိုက်ကြတာတလုံးမှမလွယ်ဘူးလွယ်ရတယ်မလွယ်ပါဘူးဒီအာရမတွေတလုံးမှမလွယ်ပါဘူးမှန်တယ်ကြီးကဖြစ်ပြကြီးလမ်းဆုံးကြတာပဲအဲ့ဒါကိုလည်းသူစိတ်ထဲမှာဖြစ်ပြကိုမကျင်တော့ဘူးဖြစ်ဒီကလာဖြစ်ပြကိုသူညာနေတဲ့ဒီဥပအောင်စဉ်းစားဖို့မရပါဘူးဒီလိုတွေရရမှာနော်ဒါနဲ့ပဲဟောသူတို့ဘုရားရှိခိုးရတာပဲဒါနဲ့ဘုရားရှိသွားမှာပဲသို့ပြီးဒီကလာခဏဘုရားရှင်ညာဒီကပြေသွားတယ်
ဘုရားကြီးကတော့ဘုရားရဲ့အကဲခတ်လိုက်။ဟောကုသိုလ်ရှင်များတရားရှိပါလား။ဘုရားတောင်းရင်းပြီးတော့သူသူစိတ်ကူးတဲ့အကုန်ပြီးတော့လေပါဟိုပုဂ္ဂိုလ်ရမ်းတဲ့လေပါဟောလိုက်တာတလုံးမှမလွယ်ဘူး။ဒါသူကရှားရှည်ပြီးငတ်စီလာတယ်။တို့တော်လည်းငါသူ့တော်အပြစ်မပြောပါဘူးလေ။တရားနဲ့ပဲဆုံးမှာပါမယ်။သူ့အပြစ်ပြောနေစိတ်ဆိုးသွားမှာ။ငါ၅ပါးရိသဝံ၄ပါးဒီ၆ပါးငါပါမင်းအကြကမန်းကြီးဆိုင်နေတာကိုဖြစ်တဲ့ကြီးဆိုင်တာမှမဟုတ်ပဲလို့ပြောလိုက်ရင်ဘောက်ဆံဆံဖြစ်သွားမှာ။အဲဒီဘောက်ဆံဆံဖြစ်မှဆိုတဲ့ကဘုရားသခင်ကရုဏာကြီးကငါ့ကလေးသားလေးရောက်ပြောလိုက်တဲ့ဥစ္စာကသူတို့နှလုံးသွင်းတိုင်းသူတို့နိဗ္ဗာန်ရောက်ပုံပြတာဟေးလို့ပြောလိုက်။သူက6ပါးရှိပြီနိဗ္ဗာန်ရောက်။တချို့က5ပါးရှိပြီ။တချို့ကလည်း4ပါးရှိပြီ။တချို့က2ပါးလည်းရှိပြီ။အဲ့ဒါသူတို့နှလုံးသွင်းတိုင်းသူတို့နိဗ္ဗာန်ရောက်ကြတာကွာလေ။ဖြစ်ပြနေပဲနိဗ္ဗာန်ဝင်ကြတာပဲလို့။နှလုံးသွင်းတာက6ခုက6ခုဖြစ်ပြကိုနှလုံးသွင်းတော့6ခုကစပြောမှာပဲ။နာဟုဖြစ်တဲ့ကံနှလုံးသွင်းတဲ့ပုဂ္ဂိုလ်ကနာရီကဟောမှာပဲဓာရီကဖြစ်ပြဟောတဲ့ပုဂ္ဂိုလ်ကဓာရီကဟောမှာပဲတို့တော်တော့သူတို့မြင်ကဖြစ်ပြတယ်သဘောကျတယ်နောက်ဆုံးတဲ့ပုဂ္ဂိုလ်ကဖြစ်တဲ့တရားပြတတ်တာကြီးပဲလို့ပြောလိုက်တဲ့ပုဂ္ဂိုလ်ကလည်းသူအကုန်ပြုလို့အကုန်ပြည့်တယ်အကုန်ပြည့်တဲ့တရားကြီးပဲရှိတာအဲ့ဒါလေးဆုံးနိဗ္ဗာန်ပဲဆိုတော့ပြောလိုက်တာပဲသဘောပါကြသူကတော့ခြင်းညာဖြေလိုက်တော့ဘုရားရှင်ကိုရမေကြီးကနှလုံးသွင်းတော့ခင်ရမ်းတာတွေလောက်တာအကုန်အမှန်ကြီးပဲကွာသူအဘုဘုရားနဲ့သူတို့နိဗ္ဗာန်ဝင်လာကြအဲ့ဒါကြောင့်ခွင့်ရရတဲ့ဘုရားရဲ့သူ့လိုက်ပြီးပြောနေတာဟောနေရတဲ့ပုဂ္ဂိုလ်တွေဖြစ်ပြီးကြတာနေတော့ကြောင့်ကြည့်ရရှုဝေနာကြောင့်ဒီလုံးနဲ့ဝေနာဆုံးနဲ့နိဗ္ဗာန်ရမှာပဲစိတ်ကြိုက်ရင်ရုပ်ကြိုက်ရင်ရုပ်တရားနဲ့နိဗ္ဗာန်ရောက်မှာပဲသစ္စာကြည့်ရင်အဲဒုက္ခသစ္စာတရုံးကိုပွားများတာနဲ့လည်းတရားအောင်နိဗ္ဗာန်ရောက်မှာမရောက်တာရဲ့လေရှိသေးတယ်။ဘာလို့လဲဆိုတော့သူတို့ဖြစ်တဲ့ကိုယ်သာတွေ့အောင်ကြာလို့ရှိရင်ပြီးတော့ဒီဖြစ်တဲ့ဖြစ်တဲ့တွေ့တယ်ဖြစ်တဲ့မောင်းတယ်ဖြစ်တဲ့ဆုံးတယ်ဆိုတာကလမ်းကမှန်ကြီးကထိုင်ကြတော့တရားသိရွှေ့ကြလို့လေကောင်းကောင်းသဘောကျကြပါဘယ်ဒီတိုင်းသဘောကျကြပါဒီတိုင်းသဘောကျကြပါအဲ့ဒီကမှဘုရားရှင်ကောင်းနေကြီးကပုရိသန်ရန်ကိုသူပြောလိုက်ပုရိသန်ရန်သူပြောလိုက်တယ်ဒကာဓမ္မကိုဘယ်လိုပြောလိုက်တော့ဆိုတော့ကွာတဲ့လောကသေးသမားကြီးပြောရှိတယ်မြေထဲမှာသေးသမားကြီးပြောရှိတယ်အဲ့ဒီသေးသမားကြီးပြောကလည်းမြစ်ချက်ယောဂတိတိယောဂပေါ့အဲတိတိယောဂကုတတ်တဲ့သေမိုက်ရှိတယ်အဲ့ဒီသေမိုက်ရှိကိုမျိုးရင်အရှိရတလူကလာပြီးကျွန်တော်ဆေးပေးပါဒီဒီယောဂဖြစ်နေတယ်မြစ်ချောက်ယောဂဖြစ်နေတယ်။ကွာဟောဒီဆေးယူတော့ကွာ။ပောက်ကားကိုအချောက်ထားပြီးဒီကရာပြာချပြာချပြီးဒီကရာအဲ့ဒီပြာရင်စစ်စစ်ပြီးအဲ့ဒီပြာရင်နဲ့ယောပြီးငါချင်းနဲ့တောက်ရင်ကြောက်ပါလိမ့်မယ်။ဒါကသွားတော့သွားပောက်ကားရှာပြီးသွားတော့ကြောက်တာပေါ့တို့တော့အဲ့ဒီလိုသွားရှာစဉ်ခါတော့ပောက်ပင်ကအရွက်ချပြီးမိလောင်နေအဲ့ဒါပောက်ပင်ဆိုတဲ့ဥစ္စာဒီကားလို့ဆိုရင်ချင်းမိလောင်မှုကြီးဖြစ်နေနောက်တစ်ယောက်ကလာပြန်တော့ဒီလိုပဲမိစ္ဆာကမှတယောက်ယောက်ကမြင်တယ်တယောက်ကတန်ကြတယ်ကျွန်တော်လည်းမိစ္ဆာဒီဒီယောက်ကရှိပါတယ်အဲ့ဒါကုလိုပါအောင်ဆိုတော့အဲဟောဒီခြေကဒီတော့ကပောက်ပောက်ကားနဲ့ပောက်ကားကိုပြချပြချပြီးရင်းနဲ့ဖြောဖြောပြီးရင်းနဲ့ရှေ့ရှေ့ပြီးကြတာဟောဒီဆင်းနဲ့ရောတော့လို့ရှင်မင်းနဲ့ရောတာဝေနာကျင်းပြောက်ပါလိမ့်မယ်ဆိုတော့ဆိုပြောလိုက်တော့ဟိုဘက်ကလည်းပောက်ကားသွားရှာတဲ့အခါကျတော့ဒကာရမကပောက်ပင်ပွင့်လုံးသွားပြီးဟောပောက်ပင်ဆိုတာနီနီပဲနီနီရဲ့ကြီးလို့သူကမှတ်တယ်အဲ့ဒီပောက်ကားနဲ့ပဲသွားလိုက်တာနဲ့သူ့ဆင်းနဲ့ရောတော့တဲ့မိစ္ဆာရောတာပြောက်ပြောသောပုဂ္ဂိုလ်ကတော့ပြန်လာပဲအနောက်ရက်ကလေးပဲဆရာကြီးကျွန်တော်လည်းဒီဝေဒနာရှိတယ်ခုပါအောင်ပွဲပါဟောဒီဆရာကြီးကပောက်သားနဲ့ပောက်သားရင်နဲ့တော့ပြေတော့ပြောလိုက်တော့သူသွားပြီးတဲ့ခါလာပောက်ပင်ရှာတဲ့အချိန်ကျတော့တရားသိပောက်ပင်ကပြီးနေတဲ့အချိန်ဒီဒလွယ်ကြီးတွေကိုအောက်ကျဲအောင်ပြီးနေတဲ့အချိန်မဟာပြေတဲ့ခါလာအဲ့ဒီဟာအသားတွေယူပြီးသွေးရပြီးဆရာပေးတဲ့ဆင်းနဲ့ရောတော့ဒီဒီရောကပျောက်တယ်အဲ့ငါရောက်ရတာလည်းလာပြန်တယ်ဆရာကြီးကျွန်တော်လည်းဒီယောဂရှိတယ်
ဲ့ဒါကြောင့်ကျွန်တော်လည်းခုပြေပါအောင်ဘာပောက်တိုင်းဟောဒီရှင်ရောတောက်ပါကွာပောက်ရင်နဲ့ပောက်လိုက်ကြောက်ပါတယ်ဆိုတော့သူတော်ပြေဒီကလာပောက်တင်ရှာတဲ့အချိန်ကျတော့ပောက်ကနာရွက်တွေကျူးနေပြီငုံမကြီးလို့ပြည့်ရက်နှစ်ခုပြီးရွက်တွေဖားနေဒါနဲ့ပဲသူလည်းပြောက်ပါနောက်ကြတော့တော်သားပြောက်ပါလာပြန်တယ်တခါကျွဲရဒီလိုပဲယောဂပြောက်တယ်သူ့နည်းနဲ့ကြောက်ယောဂဒီလိုယောဂရှိတယ်ဆိုပြီးဒီကလာတော်ပြန်တော့ဆရာကြီးကျွန်တော်လည်းဒီယောဂရှိတယ်ခုပြေပါအောင်ပြအေကွာဒီသေးอยู่သွားกว่าဟောတော့ပောက်ကားနဲ့တွေ့ပြီးဒီကလာပောက်ရည်နဲ့တောက်กว่าဆိုတော့ကျွန်တော်ပောက်နားမလဲဘိုးဘောအရှိရကလူသွားမေးပောက်သူပြောလိုက်မှာသူတော့တပြောက်ပုံကြီးဒီဝင်လာဆိုတော့အရှိရကလူကမိလောင်တုံးသွားပြီးတူးထားတယ်ရထားတယ်သားဆိုတော့ဟိုပောက်တယ်ဆိုတာငါလူရမိလောင်မဟုတ်တာမှတ်သွားပါဘာကြကြနေတော့သူတွေ့ဘူးလားသူပြောတာဟုတ်ရဲ့သဘောပါလားအဲဒါကငါမိလောင်မဟုတ်လို့အဖြစ်ပောက်တယ်ဆိုတော့ပောက်တယ်သိတာခဏပြောတယ်ပဲလားသိတယ်ရှိတော့တောင်ရကလူသွားမေးကသူလည်းဒီပောက်တယ်ပောက်မနေပဲပျောက်တာပဲရောတာကောင်းရတာတွေသွားမေးတော့ပောက်ပင်ဆိုတာနီးနီးကြီးကိုပြောလိုက်ခဏသေးကြည့်စားမှလည်းဒုက္ခပါတော့အင်းအရင်ပုဂ္ဂိုလ်ကမိလောင်မုန်းနေသူတယ်နောက်ပုဂ္ဂိုလ်ကအနီရေကြီးပောက်ပင်ဆိုတာနီးနီးကြီးအနီရေအုပ်နေတယ်လို့ဆိုရယ်ဒီခင်ဗျားတို့ပောက်တိုက်ကြတဲ့နားရတဲ့ပုဂ္ဂိုလ်မရှိဘူးလားအနောက်ရရှိသေးတယ်သွားกว่าဘုလိုသွားမေးကြတယ်ပောက်ပင်ဆိုတာကွာတမ်းလေအီဆွဲထားတယ်လို့ပဲအပင်ပြီးတဲ့အခါအဲ့ဒီတိုင်းနဲ့ဦးပောက်ပင်ကမြင်းမြစ်ပါလားလေလေလားပေါက်ပင်ကျုပ်ကုန်ပြီဒီကအရမအခါမှမတူပဲဒီကတည်းကပေါက်ပင်ဒူနိုင်မအရွက်ချနေတော့မိတော့မုန်းနေတူမှာဘူးပြွင့်နေတဲ့အခါကျတော့ပေါက်ပင်ရဲ့ရဲလို့ဆိုတော့ကြာနေမှာဘူးနေနေတဲ့အခါကျသံရဲလို့တွဲလုံးကြနေတာပေါ့ဒါကြရင်ခင်ဗျားတို့ပေါက်ပင်နားရတဲ့ပုဂ္ဂိုလ်များရှိသေးလားကိုမြောက်ရတာလူသွားမေးกว่าရဲဒီကောင်ကတော့ပောက်ပင်ဆိုတာညောင်မင်းလို့ဟေးရွက်ဖားကြီးတွေကပင်လုံးကျုပ်အုပ်နေတာကိုဆိုတယ်။ဩပောက်ပင်အမျိုးမျိုးကိုတရားဓမ္မတွေအချိန်ကားမလဲတော့ဖြစ်နေတာပြောပါ။အပိဓာတော့ဘယ်လိုပောက်ပင်ကဘာဖြစ်ဖြစ်ဒီကမြစ်ရောက်ပြောက်ကြည့်တယ်။သဘောကျ။အသာတူတယ်ယူလိုက်မပြီးသေးဘူးလား။မဟုတ်ဘူးသူကပောက်ပင်ကိုရှာရှည်ကြည့်ကြတာအမျိုးမျိုးရှိတယ်လို့ထင်တယ်လို့ဖြစ်ရင်ဒီယောဂပြောက်ပါ။အဲဘုရားရှင်ယောဂမပြောက်တာဟာရင်းနေကြ။ဖြစ်တဲ့ကလေးကတည်းကအုံပေမလိုက်လို့ထင်။ပေးလိုက်တဲ့ရှင်နဲ့ဒုက္ခခတ်သိင်းနဲ့နိဗ္ဗာန်ရနိုင်မရနိုင်။နောက်ဆုံးမေဘုရားဖြစ်တဲ့အိဋ္ဌလန်းဆုံးအောင်။ဒုက္ခအနတ္တဖြစ်တဲ့ဒုက္ခသစ္စာကိုဘုရားအလောင်းကြီးရှိနေတဲ့ဥစ္စာတရားဓမ္မကိုကြားရှိကြလို့လေလားအဲ့ဒီရင်တော့လားလို့ဖြစ်ပြီးတကလားဩပေါက်ပင်ဆိုတော့တဲ့အမျိုးစားများပါလားလို့ဖြစ်နေဖြစ်တာပဲသင်ပြတော့ပေါက်ကားနဲ့ခေါင်းရသူပေးတဲ့ရှင်နဲ့တွေ့တော့ကြောက်မှာပဲငါ့ရှင်ဘုရားရှင်မင်းဒီလိုဖြစ်နေလို့ပြောလိုက်ရင်းမိလားဘုရားရှင်ဒီကားလို့ဆိုလို့ရှိရင်ဖြင့်ဒီကဓမ္မတို့ဒီပေါက်ကနီးနေတုန်းခုတ်တဲ့ပေါက်ကရမှာအရေးကြနေတုန်းခုတ်တယ်နီးနေတုန်းခုတ်တယ်အေးဒါရွက်တွေဖားနေတုန်းခုတ်တယ်အဲ့ဒီရလို့ရှိရင်ဒီသူသေးတဲ့ရှင်နဲ့ရောတော့ပြောရမှာအဲ့ဒီပြစ်ဆံတဲ့ရှင်ဘုရားကဒကာကျွယ်ပေါက်ပင်ချုပ်နေတယ်ဘုရားရှင်ကမှာမင်းလည်းအဲ့ဒီကိုကြွားပေါက်ပင်ချုပ်နေပြီကျန်ကျန်တော့မကြီးအစီအစာရဲရင်းမိလားကဲဘုရားရင်ထုတ်တာမဟုတ်ပါဘူးဘုရားရှင်လည်းတကယ်လည်းဒီလိုပုဂ္ဂိုလ်တွေဥပါအောင်ပြည့်နေတာသဘောပါကြနောက်ဆုံးမိကြတော့ပေါက်ကားနဲ့တက်သွားပါပဲဒီမှာလည်းရုပ်ရှိတဲ့ဖြစ်ပြနေမှာနေတော့မင်းစိတ်ရှိလဲဝေဒနာရှိလဲဇမာနုပါဒနာဆိုတဲ့ဖြစ်ဖြစ်သိစွာရှိတော့ဒီပြန်နေမှာနိဗ္ဗာန်ဝင်ရမှာကြီးပဲဆိုတော့မသိကြဘူး။အဲ့ဒီသိကြတာကိုဒကာဓမ္မတို့သူစိတ်ထဲမှာကကနာလားဒီဒီကာလအရင်ပုဂ္ဂိုလ်က6ပါးနောက်ပုဂ္ဂိုလ်က9ပါးတတိယပုဂ္ဂိုလ်က4ပါးသတိယပုဂ္ဂိုလ်က2ပါးလေ။အဲ့ဒါနိဗ္ဗာန်ဝင်တဲ့နေရာလမ်းမျိုးမျိုးရှိတယ်ထင်တယ်။လမ်းကတော့ဒကာဓမ္မတို့ခုနကမူလကပြောခဲ့တဲ့ပထမသေးပြန်နဲ့မင်းနဲ့ကြိုက်လို့ရှိရင်ဥပဒနာမျိုး။နိဗ္ဗာန်နဲ့မင်းညာနဲ့ကြိုက်လို့ရှိရင်လောကုတ္တရာမျိုး။မပြီးသေးဘူး။ဒီနေတာပဲဟုတ်အောင်ရဒီပြန်ပါရှုပ်ချက်ရှိတယ်။အ
အဲ့တော့ဘာရှိရှိဒကာရမတွေကသိင်ကြုံပြီးအကုန်နာမှတ်လိုက်တာတော့ဖြစ်ပြတွေ့ဖို့အရေးကြီးတယ်ဒါလည်းအရေးကြီးပါလေခန္ဓာထဲမှာဖြစ်ပြရှိလို့ဖြစ်ပြတွေ့ဖို့ရာဒကာအောင်ကြီးကြီးတယ်ဒကာကျော်ပါအရေးကြီးပါလေဒါရင်ခန္ဓာကိုယ်ကြီးကိုဘုရားကသိင်ဆုံးဟောလိုက်တဲ့အခါကျတော့သဗ္ဗေသင်္ခါရအနိစ္စဟောဒီရုပ်ကံဓာတ်တွေဘာတွေဟောပြီလားသဗ္ဗေသင်္ခါရအနိစ္စဆိုတော့သင်္ခါရဖြစ်မှုတရားတွေဒီအနိစ္စပြည့်ကြတယ်လို့ဆိုတော့အဖြစ်နဲ့အပြည့်ရှိတယ်ဟောတာသဗ္ဗေသင်္ခါရဒုက္ခဆိုတော့သင်္ခါရဖြစ်မှုသင်္ခါရတို့ဒီဒုက္ခကြောက်ချင်နိုင်ဖုံးပြီဆိုတော့ဖြစ်ပြဆိုတာသဘောကျလားသဗ္ဗေခါဆုံးတော့ဓမ္မသေးဘုံကတရားတို့ဒီဖြစ်တဲ့သေးဘုံကတရားတို့ဒီအနတ္တဟုတ်လားကြောက်ဆုံးချင်းနဲ့လမ်းဆုံးကုန်ပြီဖြစ်ပြတော့ဟောတာသဘောကျဒုက္ခကိစ္စဆိုတော့လေဒုက္ခကိစ္စဆိုတာဘာပါလို့လဲဆိုတော့အနိစ္စဒုက္ခကိစ္စပဲဖြစ်ပြပါလားဖြစ်ပြဒုက္ခကိစ္စပဲဆိုတော့ရှင်းမလို့ဒါပြန်ဘာရှုရှုဘာတွေ့ဖို့ခွင့်တဲ့ဓမ္မတွေအရေးကြီးမှတ်ရမယ်အေးပထမရှုတော့ဝေဒနာတော့ရှုတာပေါ့နောက်ပြီးတော့ဖြစ်တဲ့ကြည့်အောင်လိုက်ရမယ်စိတ်ရှုရင်ရှုတာပေါ့တွေ့တော့ဘာတွေ့အောင်ရှုရမယ်ဖြစ်တဲ့တရားသိလိုက်လို့ရှင်ဘင်းတရားကျေအနိစ္စမေတ္တာသဗ္ဗေသင်္ခါရအနိစ္စသရပညာပတ္တိဗရဒ္ဓာတိအနိစ္စကိုဥပဒနာဉာဏ်နဲ့ရှိသည်မဆိုးဘူးလားအဒါနိဗ္ဗာန်တိဒုက္ခေဆိုတော့အဲ့ဒီဖြစ်ပြကိုနင်းွေလာလို့ရှင်ဘင်းသွားတဲ့နိဗ္ဗာန်နိုင်ငံဖြစ်ပါတယ်နောက်ကြတော့ဒုက္ခသစ္စာဖြစ်လို့ရှိရင်အစ္စမေကောပဲကွာဒုက္ခသစ္စာဖြစ်လို့ရှိရင်နိဗ္ဗာန်လို့ရဲဒုက္ခသစ္စာမြင်တဲ့တိကျတယ်ဖြစ်တဲ့ဒုက္ခသစ္စာမြင်ရင်ဖြင့်နိဗ္ဗာန်မြင်တော့တာပဲဒါဆုံးကနိဗ္ဗာန်မသိရဘူးဘေးအစ္စမေကောဝိတုဒ္ဓိယဆိုရတဲ့ဝိတုဒ္ဓိယစင်ကြဲသောနိဗ္ဗာန်ကိုမေကောရောက်ကြောင်းပြီးဆိုတော့ဆာသိကြရှိရမှာမဟုတ်ဘူးလားအဲ့တော့ဘုရားရှင်ဆရာရှိတယ်လို့ဟုတ်သေးရဲ့သဘောပါကြဒါဖြင့်နေရာဓမ္မတို့ဘာရှိရှိဘာတွေ့ဖို့ရည်ကြည့်ပါလဲတို့တော့ဘုန်းကြီးတရားဓမ္မတွေကတော့မှားရတတိပဒံ၄ပါးရှိတယ်ကာယ ानु ပဒနာဆိုတာကိုယ်ကိုရှိဝေဒနာ ानु ပဒနာဆိုတာကဝေဒနာရှိစိတ် ानु ပဒနာဆိုတာကအဲဓမ္မ ानु ပဒနာဆိုတာကသစ္စာရှိတယ်ရှင်းလို့မှားလိုက်တော့သစ္စာရှိဓမ္မ ानु ပဒနာဆိုတာကကာယ ानु ပဒနာကအဲရုပ်ကိုယ်တွေရှိတာနော်ဒါကြောင့်သမိုင်းကြီးတွေကသာကြီးတွေကံကံနာကြတွေကိုးရတယ်သိအောင်လို့ဆောက်ရတယ်သိအောင်လို့ပွားဆိုတော့ဝါရရခိုင်ကြီးတက်တာသိအောင်လို့ခိုင်းတယ်ဒုက္ခဝေဒနာဝေရိယမနာဒုက္ခဝေဒနာဝေရိယမိတိဒသနာတိဆိုတော့ဝေဒနာပေါ်ရင်သိအောင်လို့ပွားဖြစ်ပြတယ်ဒါရကစုတ်ကြံဒါရကစုတ်ကြံဒသနာတိဒုက္ခရကစုတ်ကြံဒုက္ခရကစုတ်ကြံဒသနာတိဆိုစိတ်ပေါ်ရင်သိအောင်လို့ပွားသဘောကျသမေတုဓမ္မနုပပဝေရီဆိုတော့ဖြစ်တဲ့ဓမ္မကိုမဲတွေ့အောင်ရှားกว่าသဘောကျအဲ့တော့တတိပဒံ၄ပါးတဲ့တွန်းလိုက်တဲ့ခါကြလို့ရှင်းတဲ့ဒကာဓမ္မကိုတစ်ခုစီမှတ်ရှိပြီးတော့ဖြစ်ပြလိုက်ပါမှတ်ရှိတော့တစ်ခုစီမှတ်ပါဘယ်ဝေဒနာငါအဓိကထားရှိမယ်ဆိုဝေဒနာအဓိကထားသာဒီကလာဝေဒနာဤဖြစ်တဲ့ကိုကိုညံမီအောင်လိုက်ပါအဲ့ဒီတော့ညမြောင်လိုက်ရရင်ဖြင့်ဖြင့်စိတ်တဲ့မဲ့နဲ့တိုက်တယ်လိုက်တာနဲ့ကိုစိတ်တဲ့မဲ့နဲ့မကြိုက်ဘူးအဲ့ဒီလိုကြိုက်သွားလို့ဖြင့်ဖြင့်ဘုန်းကြီးတို့ဓမ္မတွေဒီဖြစ်ပြမြင်တာကစိတ်တဲ့မဲ့နဲ့ကြိုက်သွားလို့ဥပဒနာမဲ့နဲ့ကြိုက်သွားလို့ဖြင့်ရပ်ရပုဒ်ဉာဏ်ရပါစိတ်တဲ့မဲ့နဲ့ကြိုက်သွားရင်၎င်းဖြစ်ပြနေတဲ့ကဖြစ်ပြနီးဝဲဉာဏ်နဲ့သွားပြီးကြိုက်ပြန်တယ်ဆိုတော့နိဗ္ဗာန်နဲ့ဉာဏ်ရတာ၎င်းဖြစ်ပြကိုဒုက္ခသစ္စာပဲဧတကံဒုက္ခဣတောဒုက္ခဆိုရတဲ့ဒါဒုက္ခသစ္စာဖြစ်ပဲလို့သုံးပြစိတ်ရှားတယ်လို့ဆိုရင်ဒုက္ခဆိုပြီးနိဗ္ဗာန်နဲ့မနဲ့သွားခိုက်မကြိုက်ဘူးလားဒါဖြင့်တဲ့ပါဠိတော်တွေမှာလေဧဝမေတ္တံယထာဘူတံသမပညာဓတ္တဗံဆိုရတဲ့ယထာဘူတံညာကြားဖြစ်ပြနဲ့မနဲ့ခိုက်ကြယထာဘူတံညာကြားဧဝံပတ္တံဘိက္ခူသုတဝါရိယသာကောဝေဒနာရပြီနိဗ္ဗာန်ရပြီဆိုတော့ဝေဒနာဖြစ်ပြနေပြီညီမပဲကြီးกว่าဘုရားမဟုတ်ဘူးလား
เวรณะเนี่ยเนี่ยเป็นการดอนี้ก็ดีๆสิแล้ววิริยะดีไม่รู้เวรณะဖြစ်ပြပေါ်နေတိုက်ရှင်းခြင်းเนี่ยမဲ့ပေါ်လာပြီဆိုတော့ဖြစ်ပြဆုံးသွားတဲ့ဖြစ်ပြဆုံးเนี่ยနေကံနဲ့သွားတိုက်ပြီဟုတ်ကဲ့ဘယ်ဆုံးဆိုဟောလိုက်အဲဘယ်ဆုံးဆိုကိုဟောတယ်ပြောတရားဓမ္မတွေဘုန်းကြီးဆုံးမှာလာရတော့ဖြစ်ပရမရှိဥစ္စာဘယ်အရှိစုဖြစ်ပြနေအောင်ရှုဖြစ်ပြမောဖြစ်ပြဆုံးအောင်ဒီရှုသုံးမှုဒကာဓမ္မတွေတိတ်ကနေဒီနှိမ့်တယ်နှိမ့်ကနေသုံးတယ်လို့ရှင်းဒါသောတာပန်ဒီရာဒီနာဂံဒီရဟန္တာဖြစ်ပဲဘာမှမဖြစ်စရာအကြောင်းမရှိဒီညာ30နဲ့သာတက်လိုက်တာဒါဖရာအစုစုမစွန့်နဲ့ညာလို့မှတ်ပါနော်အဲ့ဒီညာသုံးခုထဲမှာမှဖွင့်ရပြောတယ်သမာဓနာဥရိယပြောပင်ကပေးရတယ်အသီးသီးဝင်သွားတာပဲအသေးသေးဝင်သွားကြတာပဲဆိုတော့ကျေနပ်ပလားအဲ့ဒါကြောင့်ဒီညာ30နဲ့မှကျန်တာတွေကုန်ဝင်သွားတဲ့ကဘုရားရှင်သာရိပုတ္တရာသူညာကျဲလို့သူချက်ထားတဲ့ဉာဏ်လေးကိုစွတ်တော့လိုက်ပြီးကြလားသူမနေနဲ့စွတ်တော့ရှိတဲ့ခဲအကုန်ဝင်လာတာသဘောကျကြဒါပြန်ရာဓမ္မတော့မရှိတော့ကြရရှိသေးရဲ့ဒါပြန်ခန္ဓာ၅ပါးရှိတယ်ဘာမင်းပို့ပါလေအာရဏ၁၂ပါးရှိတယ်နော်ဓာတ်၁၈ပါးရှိတယ်ဖြစ်ပြမြင်ဖို့ပဲရည်ရှိနေဒါပြန်အားလုံးတရားဓမ္မလည်းဤကုန်းရုပ်ကြဲကြပါစို့ဆိုလို့ရှိရင်ဒီအဖြစ်ပြာလူရင်းလဲဆိုတာသဘောကျဟုတ်ပြီဒါဖြင့်တရားဓမ္မလည်းနောက်ဆုံးမရမ်းတာသေးတာကယံကိန်းစီသမှုတရားဓမ္မသဗ္ဗံတံနိရောဓဓမ္မံဒီဖြစ်တယ်တရားပြက်ကြစီမှတ်လို့ပါကွာနောက်ဆုံးမရမ်းတာနောက်ဆုံးမရမ်းတာဘယ်လိုဖြေလိုက်ပါလဲဖြစ်တယ်တရားပြက်ကြစီပဲကွာဖြစ်တယ်တရားပြက်ကြစီပဲဆိုတဲ့ပြင်တရားဓမ္မတို့အမှန်တန်ကောင်းပါအနေကြဝရသင်္ခါရနဲ့သွားတယ်သင်္ခါရဖြစ်ပေါ်လာတဲ့သင်္ခါရဟူသမျှတွေဒီဝဒဧကံဒိနရှင်ရဲ့အမှန်ပြောရလို့ရှင်ပြန်အိဋ္ဌာပြကြကုန်ပြီ။ဘုရားဒီပါရင်းနဲ့လည်းမကိုက်ဘူး။ဒုက္ခဝရသင်္ခါရသင်္ခါရဖြစ်ပေါ်လာတဲ့သင်္ခါရတရားတွေဝဒရှင်ရဲ့ဒုက္ခရှင်ရဲ့ရှင်ပြောက်ရှင်းတို့ရောက်ကြကုန်ပြီ။ဖြစ်ပြသွား။သဗ္ဗေဓမ္မာသဗ္ဗေဇံဓမ္မနတ္တဆိုတဲ့နေရာမှာလည်းသုံးနည်းပြန်အနတ္တဝရသင်္ခါရသင်္ခါရဖြစ်ပေါ်လာတဲ့ဓမ္မဟူသမျှတို့ဒီအနတ္တဖြစ်ပြီးဖြစ်ခြင်းကြောင့်အဆုံးမရကြကုန်ဆိုတော့ဖြစ်ပြသလားပါဠိလာပါလေဖြစ်ပြဖြစ်ပြဒီလာတော့ဩဒါဖြင့်အလုံးစုံကုန်ဟာဖြင့်ရံကြိမ်ရှိသမှုတရားရံကြိမ်ရှိအလုံးစုံတော့သမှုတရားဓမ္မဆဲဖြစ်ကြတဲ့သဘောသူဝေယဓမ္မပြည့်စုံဆုံးရှိဣဒ္ဓဝရခောအင်းရတိုင်းဖြစ်ခြင်းအာဟုတောငါ့ရှင်ဘုရုရှင်ဓမ္မနာနိဗ္ဗာန်ကိုမြင်တဲ့အမြင်ဒီသူ့ရဲ့လုဒ္ဒံကောင်းသောစင်ကြယ်ခြင်းမြင်ဒီဟောဒီသည်ဤလိုသာလာရဏကံကိုပါဠိတော်ကြီးမှာတရားကျွေးသေးချာဟောတော်ဒါပြန်ရင်းနေတရားပွဲမှာဓမ္မတွေဘာကလုံးရည်ကြည်ဟောနေပါလဲဖြစ်ပြဉာဏ်ပင်အချက်နဲ့တွေ့ကြမှာဖြစ်ပြမြင်ရင်ပါရန်ဖြစ်ပြတွေရှင်းရင်မဟုတ်လားအဲမဟုတ်ညာနေနေနိုင်တာဖြစ်တဲ့ကြည်ရင်ဆုံးသွားရင်မညာပဲလားဆုံးနေတဲ့ညာဒုက္ခသာအန္တံကရိတိဒုက္ခသာဖြစ်တဲ့အဆုံးအန္တံဒုက္ခသာဒုက္ခဖြစ်တဲ့အန္တံအဆုံးကိုကရိတိမြင်နိုင်တဲ့ညာကရိတိသစ္စာကရိတိမြင်နိုင်တဲ့ညာဘာလဲဖြစ်တဲ့သာဆုံးအောင်လို့လို့ရှင်းပြင်းနိဗ္ဗာန်မြင်ပါလိမ့်မယ်သဘောပါရဲ့ဖြစ်ပြဆုံးအောင်လည်းဒါပြန်ဘုန်းကြီးတရားဓမ္မတွေညာ30နဲ့လိုက်ပြီးဒီကတော့အရှိကြမယ်ဆိုလို့ရှိရင်ဒီဘယ်နည်းနဲ့မှမမြင်မရှိဘူးဆိုတာသဘောကျဒါပြန်ငါ့ကိုကြိုက်တဲ့ပုဂ္ဂိုလ်ဟာငါ့ကိုအခုခေါ်တဲ့သာလနာဘန်ရောက်ပါလိတော့ကိန္ဓုကောကမသုံးမှာခေါ်တဲ့ကြဲဒီ6ခုရှိလို့နိဗ္ဗာန်ဝင်တဲ့ရဟန္တာလည်းရှိတာပဲ6ခုကြောင့်ဝင်တာလားပြည့်ပြည့်မြင်တော့ဝင်တာလားအဲငါးခုရှိလို့နိဗ္ဗာန်ဝင်တာလားငါးခုဖြစ်ပြမြင်လားလေးခုရှိလို့နိဗ္ဗာန်ရောက်တာလားဖြစ်ပြမြင်လို့လားသရုံနာမာဘုရားကသမုဒိယစအဋ္ဌင်္ဂိစယတဗုဒ္ဓမဇာနာတိကိုငါတို့လေးကဖြစ်ပြမြင်လို့ဟောယတဗုဒ္ဓညာဆိုတော့သိဉာဏ်ရလို့ရှင်မြင်ပါတယ်ကွာဟုတ်လား
ရံကိုရှိသမှုတရားဓမ္မသဗ္ဗံတဏိယောဓမ္မတိဆိုတဲ့ရံတာကလည်းဖြစ်တာရှိရင်ကြက်တာရှိတာပဲအဲ့ဒီဖြစ်ပြမြင်လို့ရှိရင်အမှန်မြင်နိဗ္ဗာန်မြင်လို့သိလေကြတော့တာပဲလို့မဟုတ်ဘူး။ဒါပြန်ရာဇကျွတ်တို့ဘာဆိုင်ရရှိသေးလဲ။အားလုံးတရားဓမ္မတွေတပွဲလုံးဖြစ်ပြတွေ့အောင်လားရှားပါ။ဟာအရှာရသိခဲ့နေတယ်တကယ်လို့ဖြစ်တဲ့ကောမတွေ့သေးဘူးလို့တချို့လဲပြောပျောက်ကြ။ဩတရားဓမ္မတွေရှိရနဲ့မတွေ့တာချက်တယ်ရှိရနဲ့မတွေ့တာချက်တယ်လို့တရားကျေဆိုဆွဲချက်တင်ရဘယ်နဲ့တရားဓမ္မတို့ဒီနေရာကဟိုနေရာရွှေ့ကျင်တာဒီအကြောင်းမရှိဘဲနဲ့တော့မရွှေ့ရင်မရှိပါဘူးအရင်တော့ခိုင်နေတဲ့စိတ်အခုရွှေ့ကျင်တဲ့စိတ်ဒါနဲ့ခိုင်နေတဲ့စိတ်မရှိလို့ရွှေ့ကျင်တဲ့ခိုင်နေတဲ့စိတ်ပြတ်သွားတာဖြစ်ပြတော့ရွှေ့ကျင်တဲ့စိတ်ကသင်္ခါရပေါ့ကြည့်ရတာနဲ့ဆိုင်ဉာဏ်ဉာဏ်နဲ့ဆိုတော့ကြည့်ကျင်တဲ့စိတ်ကဖြစ်ပြီးပြက်လို့ဆိုင်ဉာဏ်နဲ့စိတ်ကျန်ပေါ်တို့ဒါမှမတွေ့သေးဘူးတော့တရားကျန်တော့ဟုတ်တော့သိညာဆက်နေကြလားတော့နေတော့ခင်ဗျားတို့တဉ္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 ရှိပြပေါ်ပြီးထုတ်သွားတာ။တပည့်ကြားလား။အဲဟိုညာကျတော့ရက်ကျင်တဲ့စိတ်ကလေးပေါ်လာတာရှိကျင်တဲ့စိတ်ကလေးရှိသေးရဲ့။ရက်တဲ့စိတ်ကလေးကရှိတော့တယ်။ရက်တဲ့စိတ်ကလေးကလမ်းညာတဲ့စိတ်ကလေးပေါ်လာတော့ရက်တဲ့စိတ်ကလေးပဲနဲ့ရှင်းနေတာပဲကြွားတာ။ဟာမတွေ့သေးဘူးလို့ဆိုလို့ရှိရင်ဒီတိုင်းလာကြည့်ခါ။ဒီကဒီရုပ်ကြီးကအခုဘယ်စိတ်နဲ့ဘာလုပ်နေတာတုန်းကသူ့မေး။ရုပ်ကြီးကမေးပါမင်းကဘာစိတ်နဲ့ဘာလုပ်နေတာလဲဆိုလို့ရှိရင်သူ့နေလိုက်လို့ရှိရင်ထိုင်နေတဲ့စိတ်နဲ့ထိုင်လို့ဖြစ်နေတာ။တော့ကြကြလို့ရှိရင်ကြွကြနေစိတ်နဲ့။ဒါနဲ့စိတ်ကြောင်းတာပေါ့။အရင်စိတ်ဖြစ်ပြေသဘောသွားကြ။အဲနောက်စိတ်ကအရင်စိတ်ကအိစ္ဆာနောက်စိတ်ကသင်္ခါရ။သဘောကြ။အဲ့တော့ဒီကံကကြီးမေးလိုက်တာပေါ့ဒကာဓမ္မတွေကဒါခါလေးရှိဒီကကလား။ဘယ်စိတ်နဲ့ထိုင်နေတယ်ဘယ်စိတ်နဲ့ရတယ်ဘယ်စိတ်နဲ့သွားတယ်ဘယ်စိတ်နဲ့တွေးရုံဘယ်စိတ်နဲ့စံကြုံဆိုတော့ဒါကောင်သူစိတ်နဲ့သူဖြစ်ရမယ်။အဲခိုင်ခိုင်နဲ့စိတ်နဲ့ဆိုင်နေ။ကြွခြင်းနဲ့စိတ်နဲ့။အဲခိုင်ခိုင်နဲ့စိတ်ရှားပြည့်ပြီ။အဲကြွခြင်းနဲ့စိတ်နဲ့ကြွပြီးကြလား။ရောက်ခြင်းနဲ့စိတ်နဲ့ရလိုက်တော့ခွာကြွခြင်းနဲ့စိတ်ရှိရဲ့။ဒါတွေပါတွေတော့မင်းမနဲ့ပြော။ကြွခြင်းနဲ့စိတ်ရည်ရက်ပြီးရက်တဲ့စိတ်ဒီကားလို့ဆိုရင်လမ်းညံနေဆိုတော့ရက်တဲ့စိတ်ရှိသေးရဲ့။အဲကြွတဲ့စိတ်ကလမ်းတဲ့စိတ်သာရှိတော့။သာမီဟိုပဲထိတ်ကြပြန်တယ်ချားတဲ့စိတ်ကရှိချားလို့တဲ့စိတ်ကရှိတယ်ဒကာဓမ္မတို့သာမီစိတ်ရှိပါဘူး။ဒါနဲ့ကျွန်တော်တို့ကလည်းရုပ်ကြောင်းရင်းကြောင်းနဲ့စိတ်ကအကြောင်းခိုင်းနေတော့စိတ်ပြည့်လို့စိတ်ကဆရာရုပ်ကတပည့်ဒီတိုင်းနေဦးလား။အဲ့တော့ဆရာသဘောတည်းရုပ်ကဖြစ်ရတယ်ဆရာသဘောတည်းရုပ်ဒီနေရတယ်ဆိုတာသိတော့ဒကာဓမ္မတို့စိတ်သဘောတန်ရုပ်ဖြစ်တယ်ဆိုတော့ရှင်းရရပေါ့မရှင်းနိုင်ဘူးလားအဲ့တော့ရုပ်ကိုလည်းရှင်းလိုက်လဲရုပ်ဟာလည်းဆရာကရှင်းမှန်တယ်လို့ပြက်လိုက်ပြက်လိုက်ဆိုပြီးဖြစ်ပြနေရတာဆရာကလည်းဖြစ်ပြနေရှင်းမှန်တော့ရုပ်ကလည်းဆရာဖြစ်တဲ့စိတ်ကဖြစ်ပြနေရှင်းမှန်တော့ရုပ်ကလည်းဖြစ်ပြနေလဲရတာဒါကြောင့်ဘယ်ဟာဖြစ်ဖြစ်ဒကာဓမ္မတို့မှဖြစ်ဖြစ်ရှိတယ်သဘောပါကြဘယ်ဟာဖြစ်ဖြစ်ဗျာဖြစ်ဖြစ်ဒီပဲဆိုတော့ရှင်းရပါလားဒါပြန်ရဓမ္မတို့သာသနာ့စကလေးဟာသွားနိုင်ရလားလို့နေကြတယ်ဖြစ်ပြက်သွားသွားရင်အမှတ်တယ်သေးဘူးအဲသာသနာ့စိတ်ကမစားဝဲနဲ့သေးသွားတော့ဘူးလမ်းနဲ့စိတ်ကလမ်းပြီးတကလာယူလိုက်တယ်ခမင်းပွဲကိုခမင်းကိုယူလိုက်တယ်လမ်းနဲ့စိတ်ကစားရရလားလို့နေကြတယ်လမ်းပြီးထုတ်သွားတယ်အဲလမ်းပြီးယူလိုက်စိတ်ကတော့ပြကြတယ်စားရရလားယူပြီးထုတ်တာအင်းဘယ်တော့ရောက်တော့ရောက်တဲ့စိတ်ကရောက်တဲ့စိတ်ကရောက်အောင်ပို့ပြီးသူစားရတယ်။မစားဘဲနဲ့ဆုတ်သွားတယ်။နောက်စားတဲ့စိတ်ကခရီးပေါ်ရောက်တဲ့ခါကျတော့ဝါတဲ့စိတ်ကမှစားရမှာ။သူကလည်းစားတာမြူရတယ်လား။ဒါပြန်မြူစားပြန်တော့စားတဲ့စိတ်ကမြူနိုင်ရလားမြူတဲ့စိတ်ကြီးတယ်ဘောရတယ်။ဒါမြူတဲ့စိတ်ကလည်းသူဒကာဓမ္မတို့ဖြစ်ပြက်ပဲမနေဘူးလားဒါပြန်ခင်ဗျားတို့ခမင်းတလို့ကျင်ပဲစိတ်ပေါင်းဘလောက်ပြောင်းစိတ်ပေါင်းဖြစ်ပြက်ပေါင်းဘလောက်ပြောင်းပါလိမ့်အများကြီးပြောင်းတယ်ဆိုတဲ့ကဩဖြစ်ပြက်မတွေ့သေးဘူးလို့တော့မကြောက်ကြပါနဲ့သဘောပါကြအဲ
င်ခင်ဗျားတို့ကိုတရားပေါ်ပြီးတော့မယ်ဆိုလို့ရှိရင်ဖြင့်ခိုင်းတဲ့စိတ်ပြီးတော့ဘယ်စိတ်နဲ့ထားကြအောင်ထားကြတဲ့စိတ်နဲ့ထားရကြခိုင်းတဲ့စိတ်ရှိသေးတယ်ဒါဖြစ်ပြပဲဒီစိတ်ကလေးကိုညာနဲ့အားရရဖို့တဲ့ရှိသူတို့လည်းမရှိကြအောင်ထားတဲ့စိတ်ကလမ်းနိုင်ရလားအဲမလမ်းနိုင်တော့ထားတဲ့စိတ်ကလေးကဖြစ်ပြသွားပြီအဲလမ်းတဲ့စိတ်နဲ့လမ်းတဲ့စိတ်ကခြေတော့ဟိုချနိုင်ရလားအဲဒါလမ်းတဲ့စိတ်ရှိသေးတယ်လမ်းတဲ့စိတ်ရှိရင်ချတော့ခင်ဗျာရပါမလားအဲ့ဒါတွေပြီးတော့ဩတကောလုံးမှဖြင့်ဖြစ်ပြနဲ့လမ်းသွားနေတာကိုဖြစ်ပြနဲ့ခိုင်းနေတာကိုဖြစ်ပြနဲ့အိတ်နေတာကိုဒါကြောင့်သမင်ကြီးဒေဝတာကြီးတွေဟုတ်လားတရားလေးအာသနိခိုင်းနေတယ်ဟာဘယ်ဟာဖြစ်ပြกว่าဖြစ်ပြရှိပါပဲဆိုတော့သိမ့်ဟောလိုက်ဒါကြောင့်ယံကြင်စီသမှုတရားဓမ္မသဗ္ဗံတံဤရောဓမ္မံဒီအလုံးစုံဖြစ်တဲ့တရားပြည့်စုံကြည့်တယ်အဲ့ဒါပြောအောင်ရှင်းရမ်းလာဖြစ်တာပဲกว่าရင်းမိလားသူကကြဒါရင်းနေဒီရင်တော်ကြရော